ဒီနေ့မှာတော့တင်မောပြိုးပင်တွေကြောင်းအနှင်းငယ်ပြောရအောင်ပါတင်မောဆိုင်တဲ့ကအများအားဖြင့်ဖြူအိတ်တွေပြိုးကတ်တွေသုံးပြီးပြိုးထောင်ကြပါတယ်ဒီနေရာမှာစိုက်ပျိုးသူတွေတတိထားမယ်ပထမဆုံးချက်ကတော့ပြိုးမြေဖြစ်ပါတယ်မျိုးစေ့အဆိုးဖောက်တာကောင်းတယ်မျိုးစေ့လည်းကောင်းတယ်ဆိုပေမဲ့ပြိုးမြေမကောင်းရင်အပင်ပေါင်နှုံးကောင်းဖို့ပြိုးပင်ကျန်းမာဖို့ခက်သွားနိုင်ပါတယ်ကိုစိုးပေါက်ထားတဲ့မျိုးစေ့တရားမှာဘယ်နှပင်ကြမ်းကြမ်းမာပေါက်လာမလဲဆိုတာကိုပြိုးမြေရဲ့အခြေအနေကအများကြီးဆုံးဖြတ်ချက်ပေးနိုင်ပါတယ်။နောက်ထပ်ရေးကြည့်တာတစ်ခုကတော့ပြိုးသက်ပါ။စတင်ပြိုးထောင်စဉ်ကတည်းကဒီပြိုးပင်တွေကိုဘယ်ချိန်မှာမြေချစိုက်မလဲဆိုတာကိုကြိုတင်အစီအစဉ်ချထားနိုင်ရင်အကောင်းဆုံးဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့သင်္ဘောပင်တွေအတွက်မြေချစိုက်ဖို့အသင့်တော်ဆုံးအချိန်ကပြိုးသက်45ရက်ဝန်းကျင်ဖြစ်နေလို့ဖြစ်ပါတယ်။မြေချစိုက်ပြီးပထမဆုံး45ရက်ဟာလည်းပြိုးပင်ငယ်တွေအတွက်အရေးကြီးဆုံးကာလတစ်ခုဖြစ်ပါတယ်။ဒီချိန်မှာမိုးရမ်းကြီးတာလေပြင်းတိုက်တာအပူချိန်မြင့်တာအေးလွန်ကဲတာစားတဲ့ရာသီဥတုဒဏ်တွေကြောင့်အပင်ငယ်တွေထိခိုက်ပြီးအသေးပြောက်များနိုင်ပါတယ်။ဒါကြောင့်ကိုမြေချမဲ့အချိန်နဲ့ရာသီဥတုအခြေအနေကိုချိန်ပြီးပြိုးစထောင်ထားနိုင်ရင်ပိုကောင်းပါတယ်။ဒီနေရာမှာအချို့စိုက်ပြိုးသူတွေမှားတတ်တာတစ်ခုရှိပါတယ်။အဲ့ဒါကတော့ပြိုးပင်ကြီးလေပူကောင်းလေဆိုပြီးထင်နေတတ်ကြတာဖြစ်ပါတယ်။တိကျရရတဲ့အကြောင်းပြချက်မရှိပဲပြိုးသက်နှစ်လခွဲနဲ့အထက်ကြီးနေတဲ့ပြိုးပင်တွေကိုဈေးကြီးပေးပြီးဝယ်ဆိုင်တာကအမြဲတမ်းအားလာချက်မဟုတ်နေပါဘူး။ပြိုးရတဲ့ပင်ဟာအချိန်တန်ရင်ပြိုးရထဲကနေထွက်ရပါမယ်။တကယ်စိုက်ခင်းမြေနေရောင်လေမိုးနဲ့တဘာဝပတ်ဝန်းကျင်ကိုရင်ဆိုင်ပြီးကိုယ်တိုင်အမြင့်ဖြန့်ကိုယ်တိုင်အားယူပြီးအပင်ကြီးတစ်ပင်ဖြစ်လာဖို့လိုပါတယ်။ဒီချိန်ရောက်နေပြီကိုပြိုးချန်နဲ့မှာပဲအရေးအောက်ထားရေလောင်းပေးအရာရာထိမ့်ပေးထားမယ်ဆိုရင်လူနဲ့နှိုင်းရှင်ပြီးပြောရရင်အရွယ်ရောက်နေပြီကိုမိဘလောင်းရင်အောက်ကမထွက်သေးတဲ့သားသမီးတယောက်လိုပါပဲအပြင်လောကရောက်တဲ့အချိန်ကြမှာပတ်ဝန်းကျင်တဲ့နဲ့လိုက်လျောညီထွေဖြစ်ဖို့ပြန်ပြီးအားယူရပါတယ်အချိန်ယူရပါတယ်ဒါကြောင့်ပြိုးပင်ရွေးတဲ့အခါအပင်ဘယ်လောက်ကြီးလဲဆိုတာတခုတည်းမကြည့်ပါနဲ့ပြိုးမြေကောင်းလားပြိုးပင်ကျန်းမာလားအမြင့်ချိန်နေကောင်းလားပြိုးသက်ဘယ်လောက်ရှိပြီလဲကိုမြေချမဲ့ချိန်နဲ့ရောကိုက်ညီရလားဆိုတာတွေကိုတွဲပြီးစဉ်းစားပါပြိုးပင်တက်တန်းကြီးတာထက်အချိန်မှန်မှန်မှာမြေချနိုင်တာကပိုပြီးအရေးကြီးတာဖြစ်ပါတယ်